voice over long term evolution fuel LEDs နဲ့ phone ကိုဆိုနိုင်ပါတယ်။ Nokia နဲ့ Core Duo ပူးပေါင်းလိုက်ကြောင်းသိရပါတယ်။ Fuel LEDs နဲ့အထောက်ပံ့ပါတဲ့ smartphone တွေချင်းချင်းသာ phone ကိုဆိုနိုင်မှာဖြစ်ကြောင်း Fuel LED အထောက်ပံ့ပါတဲ့ smartphone ကို phone ကိုဆိုနိုင်ပေမဲ့အတန်အတွက်အရေးတွေမှာအနည်းငယ်ကျနိုင်တယ်လို့သိရပါတယ်။Fuel LED စနစ်ဆိုတာက 2G 3G တွေမှာပြောနေကြအတန်တွေထက်နောက်ခံဆူညာတန်နေပါပြီးတော့ပုံမူကြည်လင်ပြတ်သားတဲ့အတန်နဲ့ပုံပြောပြောင်းနိုင်တဲ့စနစ်ဖြစ်ကြောင်းသိရပါတယ် Fuel LED ကမြန်မာသာရှိတဲ့ဤပညာတွေကကောင်းမွန်တဲ့ဤပညာဝန်ဆောင်မှုဖြစ်ကြောင်း OIDU မြန်မာက Chief Technology and Information ဖြစ်သူကပြောကြားခဲ့ပါတယ်လက်တလောမှာ OIDU ရဲ့ Fuel LED ဝန်ဆောင်မှုပေးနိုင်မဲ့အခြေအနေဝန်ဆောင်မှုနှုံထားတွေကိုမကြေညာသေးပါဘူးနောက်ထပ်လည်းပြည်တွင်းက Digital ဤပညာတွေကိုပံ့ပိုးပေးနိုင်ဖို့အတွက်ခေတ်သစ်ဤပညာတွေကိုမိတ်ဆက်ပေးဖို့ရည်ရွယ်ထားကြောင်း Nokia မြန်မာက Country Senior Manager ဖြစ်သူကပြောကြားခဲ့ပါသေးတယ်